အဲ့တော့ဒီ i ကိုရဖို့ဆိုရင် i3 ကိုအရင်ရအောင်ရှာမယ်အဲ့တော့မရှာခင်အရင်ဆုံး resistor တွေကိုဘာလုပ်ရမလဲဆိုလို့ရှိရင်circuit ကိုတေးတဲ့တေးအောင်လို့ resistor တွေကို CD ပါတာလေးချိန်ကြည့်မယ်အဲ့ဆိုလို့ရှိရင် resistor ကဒီနှလုံးကိုဒီဘက်အချမ်းညာဘက်ချမ်းကိုအရင်ဆုံးစဉ်းစားမယ်ပေါ့ညာဘက်ချမ်းကိုအရင်စဉ်းစားမယ်ဆိုရင်ဒီနှလုံးကိုအရင်ဆုံးဘာလုပ်လိုက်မလဲဆိုလို့ရှိရင်ဒီမှာဓာတ်ရိုက်သွားတွေ့လားကာရန်ကဒီလိုမျိုးတစ်ဆက်တည်းဓာတ်ရိုက်စီးရဖြစ်တဲ့ဒီနေရာက resistor CD ဒီ CD ဆိုလို့ရှိရင် resistor CD ဆိုရင်ထည့်ပေါင်းလို့ရတယ်အဲ့ဆိုလို့ရှိရင်ဒီ2 ohm နဲ့3 ohm တွေကိုပေါင်းမယ်အဲ့ဆိုရင်ဒီနှစ်ခုပေါင်းတဲ့ဟာကိုဘာလို့သတ်မှတ်လိုက်မလဲဆို CD ဖြစ်တဲ့အတွက် resistor RS1 လို့သတ်မှတ်လိုက်မယ် RS1 ကဘာနဲ့ပေါင်းမလဲ2 ohm နဲ့3 ohm နဲ့ပေါင်းမယ်2 ohm နဲ့3 ohm နဲ့ပေါင်းတော့ဘယ်လောက်ရလဲ5 ohm အဲ့ဆိုအဲ့ဒါရပြီဆိုလို့ရှိရင်ပုံလေးကတစ်မျိုးပြောင်းသွားမယ်နော်ဘယ်လိုပြောင်းသွားမလဲဆိုဆွဲပြမယ်နော်ဒီလိုပုံလေးပြောင်းသွားမယ်ဒီမှာဆိုရင်ဒီ 1.6 ohm က 1.6 ohm ပဲ 1.5 ohm ကလည်း 1.5 ohm ပဲဒီမှာ6 ohm ကလည်း6 ohmပဲ5 ohm ကလည်း5 ohmပဲဒီနှလုံးပဲပြောင်းသွားမှာဒီ2 ohm နဲ့3 ohm ပေါင်းလိုက်တဲ့ဟာကဒီနားမှာဒီတစ်လုံးပဲဖြစ်သွားမှာဒီနားဟာလေးပျောက်သွားတယ်ပေါ့အဲဆိုလို့ရှိရင်ဒီဟာရဲ့ပေါင်းညာဘယ်လောက်ရလဲ5 ohm အဲ့ဒါကိုဘာလို့သတ်မှတ်ထားလဲ RS1 လို့သတ်မှတ်ထားတယ်နော်ဟုတ်တယ်နော် RS1 လို့5 ohm 5 ohm ရတယ်အဲဆိုလို့ရှိရင် I ကတော့ဒီနေရာမှာပဲဒီမှာလဲ I total ရှိတော့ဒီမှာ I total ရှိမယ်ဒီနေရာမှာပါရှိမလဲI1 စီးမယ်ဒီမှာ I ကနှစ်ဖက်ခွဲစီးမှာ तू က note ရှိပြီဆိုတာနဲ့အကုန်လုံးကိုခွဲစီးတယ်ကားနဲ့နေရာလိုက်ပြီးတော့စီးတယ်မှာ I2 က I2 ပဲအဲ့ဒါဒီနေရာကြည့်ဒီမှာဆိုရင် I3 ကဒီနားမှာ I3 လေးပဲရှိမယ်ပေါ့ I3 ဒီ I ကပျောက်သွားတယ်ဟုတ်လားပျောက်တာတော့မဟုတ်ဒီနေရာမှာစီးတယ်တဲ့အဲ့ဆိုဒီနေရာမှာပါရှိသေးလဲဒီနေရာကတော့ I4 ပဲအဲ့ဒီ I3 နဲ့ I4 ကဘယ်ကနေစီးရလဲ I1 ကနေပြီးတော့ခွဲပြီးတော့စီးရ I1 ကနေခွဲပြီးစီးတာအဲ့ဆိုတော့ပြောချင်တာကကားနဲ့ division နဲ့ဒီ I3 ကိုရှာလို့ရတယ်ဘယ်လိုရှာလို့ရလဲ I equal to ရေးကြည့်မယ် I3 equal to ကားနဲ့ division ဆိုလို့ရှိရင်မလိုတာကိုတီးပြီးတော့လိုမလိုပေါင်းပြီးတော့ရှင်ဗာနဲ့မြောက်အောင်ပါလဲဆိုလို့ရှိရင် I total နဲ့မြောက်တာ I total ဆိုတော့ဒီ I3 ရဲ့ I total ကဒီ I total မဟုတ်ဘူးဒီ I1 ဒီ I1 ကနေမှ I3 နဲ့ I4 ကခွဲထွက်တာဟုတ်တယ်မအဲ့တော့ဘာဖြစ်လဲဆိုတော့ I1 နဲ့မြောက်ရမှာအဲ့မှာမှားတယ်ဒီ I2 တည်းမဟုတ် I1 နဲ့ရောက်ပါမှာအဲ့တော့မလိုတာကိုဒီရမှာကားနဲ့ division ဖြစ်တဲ့အတွက်မလိုတာကိုဒီဖြစ်တဲ့အတွက် I3 ကဒီကို5 ohm စီးရ RS1 ကိုစီးရဒီ RS1 ကကြတော့ तू လိုချင်တဲ့ဟာအဲ့တော့မလိုတာကိုဖြစ်တဲ့အတွက်မလိုတာကဒီဟာလေးဒီ5 ohm လေးဟုတ်တယ်နော်အဲ့ဆိုတော့ဒီ5 ohm ကိုမလိုတာကိုတီးပြီးတော့အောက်ကဘာနဲ့ပေါင်းရမှာဆိုရင်လိုမလိုနဲ့ပေါင်းရမှာလိုတာကဘာလဲ RS1 အပေါင်းဒီဘက်က5 ohm အဲ့ဆိုရင်ဘာနဲ့မြောက်ရမှာလဲဆိုတော့ခုနကပြောတယ် I total